Hello, Gang Song Kong. My name is Juan Fagulor again from Santiago.org. And I don't know what the import low light port rock around the poor tea of your editor, the rock and lagging, and rock and lagging, Joa, protocol table to summon our copia. Oh, you know, to get table, you all summon names, our John Lacam, a summon lady, the product crew, General Dwalla, the summon up copia, and Mala, a summon up copia, the rock general copia. And a rock she is summon out general Yopio, Peter got him at Dario, Piri Suado. PBY and what no rule, summon lowly, me hodamla, summon low down Lacam, put a route to general tea sock, and I don't know my route is of yame, a poor time, maybe. Why? CID create delay ပဲကျွန်တော်ပြရလာခဲ့ဒါပေမဲ့မက်သတ်တော့မတူဘူးပို့စ်မက်သတ်နဲ့ရလာခဲ့နော်ပြီးတော့ဒီ UCD product CND ရအောင်ရကွန်ထရိုလာအက် SDI store ဒီအပြင်မှာတင်တော့မှာနော်အဲ့တော့ဒီတော့ထားကျွန်တော်ကquery string ရတော့အတူတူပဲ product create ပဲဒါပေမဲ့နှစ်ချောင်းရှိတဲ့ gap နဲ့ post နဲ့ gap ကကြတော့ number 1 ကျွန်တော်ပြိတ္တုတ်ဒီစာမျက်နှာလေးကိုပေါ်ပြပေးပို့အဲ့ဒီကျွန်တော်ကောင်းရအောင်နေတဲ့စာမျက်နှာလေးကိုပေါ်ပြပေးပို့ အဲ့တော့ကျွန်တော်ဒီမှာဘာကြောင့် gap မတန်နဲ့ရောက်နေရလဲဆိုတော့ကျွန်တော်တို့ဟဲ့ပြည့်တဲ့ရိုက်ထည့်လိုက်မယ်ဒီထဲမှာရိုက်ထည့်ပြီးတော့ပြည့်တဲ့က gap ထည့်မဲ့ data တွေအားလုံးပေါ့အဲ့ဒါရိုက်ထည့်ပြီး double နဲ့တင်ပြီးတော့ submit လုပ်လိုက်တာအဲ့ဒါ request တွေအားလုံးပဲနော်ဒီက request အနေနဲ့တိုင်တယ်ပါလာမယ် price ပါလာမယ် file ပို့ပါလာမယ်အချက်ကောက်ဒီကောင်ကိုရိတ်မပြတ်သေးဘူးလားအယူကောင်ချက်ကောက်ပါ
feel no okay ya so ya fear lo lo chang token de ku generate lo pine me harry set pian cha me la ba bo lo pian yin me price ko 2000 pian tha me pian jo description ko lauren tax ko pian tha me laura ipsan tax ko pian tha me dab bon yin me set me lo ya ne a so chang ma me ma return a long pian bi de token ja raw da security token title ja raw la ba bo price ka ja raw 2000 description ja raw sarari hor no lauren tax ka sarari fire ကြတော့ laravel book.png ရဲ့ okay အဲ့ဒါတွေပြန်ရရလဲကျွန်တော်ဟာမှာလာပြီး request တွေအားလုံးကို response ပြန်လုပ်ထားလို့เนาะ okay ဒါဆိုရင်ကျွန်တော်ကလုံခြုံရေးခဏလေးတော့ထည့်အောင်မယ်ဗျာเนาะဘာထည့်မှာလဲဆိုဥမာပြည့်တက်ကဗျာဟိုဈေးလုံးမထည့်ပြီးလိုက်ဘာမှမထည့်ပဲကျွန်တော် submit လုပ်မယ်ဆိုဘာမှမထည့်တာကြီးလာဝင်တယ်ပုံကတော့တူတူ generate လုပ်ထားတာ title က blank နဲ့ price က blank နဲ့ description က blank နဲ့ fire blank နဲ့အဲ့ဒါကျွန်တော်မဖြစ်စီဘူးဥမာ title ကပါတယ်ဗျာတခြားဟာမပါဘူးဆိုရင်ပုံကတော့ okay တယ် title လည်း title key title value sd sd ပစားဖြစ်ပေါ့ပြီးတော့ price က blank blank အဲ့တော့ blank နေမဖြစ်စီရင်ကျွန်တော်က page tag ကကျွန်တော်တို့စီလှမ်းပိုးတဲ့အခါမှာအာစစ်ဆေးခြင်း validate လုပ်မယ်ပေါ့နော်စစ်ဆေးမယ် validate လုပ်မယ်အဲ့တော့ကျွန်တော် validate လုပ်မဲ့ file တစ်ခုတည်ဆောင်မယ် validate လုပ်မှာကျွန်တော်မိတ်ဆွေကိုတင်ပြီးွားပြီဒါပေမဲ့ကျွန်တော်နောက်တစ်ခါထပ်ပြောပြမယ် request တင်နေ validate လုပ်ပါလေနော်အဲ့တော့ php ardin scan artisan make mek make iqest request ဘာ request လဲဆိုတော့ကျွန်တော်တို့က product product inscd insa for iqest request ဟုတ်ပြီနော်အဲ့ဒါဆိုကျွန်တော် request ကို successfully create လုပ်လိုက်ပြီအဲ့ဒါမှချက်လာပြီးတော့ app app ထဲကကျွန်တော်တို့ရဲ့ http တွေက request ကိုတွားကြည့်ရင်ကျွန်တော်ပြောအခုတည်ဆောက်လိုက်တဲ့product insert from request ကိုတွေ့လိမ့်မယ် request တွေကကျွန်တော်တို့ဒီမှာလာကြည့်လိုက်မယ်ဆိုအခုကျွန်တော်တို့ page တက်ကဒီဘက်ကပေါ့ဟိုဒီ phone လေးမှာ page တက်ကဖြည့်မှာလေနော်ဒီ phone လေးမှာ title တို့ description တို့ price တို့ image တို့ဖြည့်မယ်ဟုတ်ပြီနော် title တို့စသဖြင့်ပေါ့ဗျာနော်ကျွန်တော်ပြန်ဆွဲပြန်မယ် description တို့ price တို့ no data တွေကိုဖြည့်မယ်ပေါ့ဖြည့်ပြီးရင်သူကကျွန်တော်တို့ server တွေကိုတင်ချင်တာနော်ကျွန်တော်တို့ server တွေကိုတင်ချင်တော့ကျွန်တော်တို့ပေါက်ကိုရောက်လာမှာတော့ကျွန်တော်တို့ server ဆိုတော့ဘယ်လိုဆွဲပြမလဲ okay ဒီထဲကိုတင်ချင်တာပေါ့ဗျာနော်အဲ့တော့ကျွန်တော်တို့ request land လုပ်တယ် request land လုပ်တယ်ဆိုတော့ကျွန်တော်အဲ့ request တွေကိုဒီမှာလာပြီးတော့ဒီကိုရောက်လာအောင်ဒီကနေပြီးတော့ကျွန်တော် product နေ post control လာတော့ store လမ်းပို့ရမလားဟုတ်နော် store လမ်းပို့ပြီးတော့ကျွန်တော် database တွေသိမ်းဖို့လုပ်တာမသိရင်ကျွန်တော်ကဘာလုပ်မလဲဆိုတော့ဒီမှာကျွန်တော်အရင်အတားတစ်ခုထားမယ်အရင်အတားတစ်ခုဆိုတော့ပြည့်တက်ကကျွန်တော်တို့ဟိုဒုက္ခမပေးနိုင်အောင်ပေါ့အရင်အတားတစ်ခုထားလိုက်မယ်ဟုတ်ပြီနော်အဲ့ဒီရန်တာကျွန်တော်ရဲ့ request ဖြစ်နေနော်အဲ့တော့ဘယ်လိုဖြစ်သွားမလဲဆိုတော့ဒီအနီအောင်ကကျွန်တော်တို့ request ပေါ့ပြည့်တဲ့ဒီ data လေးတွေကိုကျွန်တော်ရဲ့ database တွေကိုတိုက်ရိုက်လှမ်းပို့ခြင်းတာပေါ့ဥမာကျွန်တော်တို့ control center နဲ့ဖြတ်လိုက်မယ်အစင်းရောက်တယ်ဒီ data လေးကိုကျွန်တော်တို့စီကိုတိုက်ရိုက်လှမ်းပို့ခြင်းတာဒါပေမဲ့ကျွန်တော်ကအဲ့လိုအပို့မခံတော့ဒါတိုက်ရိုက်လှမ်းပို့တာပေါ့ဟုတ်တယ်မလားအဲ့တော့တိုက်ရိုက်အပို့မခံရတဲ့ကျွန်တော်ဘာလုပ်မလဲဆိုတော့ဂျာကနေတားရမယ်ကျွန်တော်ဘယ်လိုတားမလဲဆိုတော့ဟာမှာကျွန်တော်အနီအောင်လာပြီးတော့ထားပြီးမှဒုတ်ချောင်းယူအစင်းရောက်ထားပြီးတော့ဒီ number 1 request ကနေပြီးတော့လာပြီး filter နဲ့လုပ်မယ် system validate လုပ်မယ်ပေါ့ဗျာနော်party နဲ့ data ပါလား party နဲ့ပမာဏပါလားဖြစ်မယ်စစ်ဆေးလို့အောင်မလာလဲကျွန်တော်ဟိုဒီဘက်ကို key set ခိုင်းမယ်နော်စစ်ဆေးလို့အောင်ရင်ဒီဘက်ကို key set ခိုင်းမယ်စစ်ဆေးလို့မအောင်ခင်ကြတော့ကျွန်တော်ဘာလုပ်မလဲဆိုတော့တူပို့လိုက်တဲ့ data တွေကို to c ကိုကျွန်တော်ပြန်ပို့မယ်ဥပမာဆိုကြပါဆိုကျွန်တော်မအောင်ခင်ဘူးဆိုရင်မအောင်ခင်မင်းနေရာမင်းပြန်သွားဆိုပြီးတော့ကျွန်တော်ပြန်ပို့ခိုင်းမယ်ပေါ့အမှားပြမယ်ပေါ့ဗျာနော်မှားတဲ့ဘာမအောင်လာလဲမအောင်တဲ့အချက်ကိုကျွန်တော်အမှားပြပါမယ်ဟုတ်တယ်မလားအဲ့တော့စာမယ်ကျွန်တော်ကဒီကြားတဲ့အနီအောင်ကျွန်တော်ဖန်တီးလိုက်တာပါတယ်လေသူကကြတော့product insert from request request မှာကျွန်တော် authorize rule ပါတော့ authorize မှာကျွန်တော် return မှာ false ပေးထားရင်အလုံးမလုပ်ဘူး authorize မလုပ်ဘူးဆိုတော့ကြားမှာမထိန်းချုပ်ဘူးပေါ့နော်အဲ့တော့အခုထိန်းချုပ်တော့မှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်က rule ဒါ true ပေးထားမယ်ပြီးတော့room မှာကြတော့ကျွန်တော်တို့ဘာတွေထိန်းချုပ်မလဲကျွန်တော်မပါလို့မရတာ item မပါလို့မရဘူး price မပါလို့မရဘူး description မပါလို့မရဘူး image မပါလို့မရဘူးအဲ့တော့အဲ့ဒါကိုကျွန်တော်တစ်ချက်ရေးမယ် title မပါလို့မရဘူးဟုတ်ပြီနော် title ရဲ့ iqued require လိုအပ်တယ်ပေါ့နော်ပြီးရင်ကျွန်တော်ကဘာမပါလို့မရဘူးလဲ price pic price မပါလို့မရဘူးဒါမှကြည့်လိုက်ရင်ကျွန်တော်တေးပေးမှာနာမည်ပါပြီးတော့ price တဲ့နော် sorry name of price တဲ့ပုံမှာ name မှာကျွန်တော် title တဲ့နော်အဲ့ price မပါလို့မရဘူးကျွန်တော်တို့ကအဲ့ဒါကို require လုပ်ပေးထားလိုက် RAQUI require ဒီပြင်ကျွန်တော်ဘာမပါလို့မရဘူးလဲ description မှာ description name မှာ description လို့ပေးထားတယ်နော်အဲ့တော့ description မပါလို့မရဘူးပြင်သူကျွန်တော်က name မှာ RAQUI ID require အဲ့နောက်ဆုံးတစ်ချက်ကကျွန်တော်ဘာမပါလို့မရဘူးလဲ file မပါလို့မရဘူးပေါ့အဲ့ဒါဆိုကျွန်တော်က
file ကို file name ဆိုမှကြည့်လိုက်ကျွန်တော် name ပါပေးခဲ့တော့ input type က file name ရ file ပဲပေးခဲ့မှာလားအဲ့တော့ file မပါလို့မရဘူးဆိုတော့ကျွန်တော်ဒီမှာလာပြီးတော့ file ပေါ့ okay နော် yeah require IQUUIID require နော် okay အဲ့တော့ကျွန်တော်မှလာပြီးတော့ save လိုက်ပြီး save ပြီးတော့ကျွန်တော်တို့ကဒီမှာလာပြီး hard reset ချာမယ်နောက်တစ်ခါကျွန်တော်ဘာမှမပါဘူးပို့ကြည့်လိုက်မယ်ရနေတော့မယ်ဟုတ်တယ်မလားဘာလို့ရနေလဲကျွန်တော်တို့ခုက hey product request ကိုတိစောက်ထားတယ်မသုံးရတယ်အဲ့တော့သုံးမယ်ဆိုဘာမှသုံးရမှာအောင်တကယ်ကလို့ပြိတက်က hey product create ဆိုတဲ့လမ်းကြောင်းကို post method နဲ့လာခဲ့ရင်ဘယ်လိုရောက်မှာအောင် product create ကို post method နဲ့လာခဲ့ရင် post controller store ရောက်မှာမလားအဲ့ဒီ store မှာကျွန်တော်တို့ကြည့်လိုက်သုံးထားတဲ့ request ကဘာ request လဲရိုးရိုးကျွန်တော်တို့ဒီမှာလာပြီးတော့ illuminator က http တွေက request ဖြစ်နေတယ်ကျွန်တော်အားကိုသုံးစီချင်တာမဟုတ်ပါဘူးလေကျွန်တော်တို့တတ်မှတ်ထားတဲ့ root တတ်မှတ်ထားတဲ့ post insert form request ကိုသုံးနေတာအဲ့တော့ကျွန်တော်ကဒီမှာလာပြီးတော့အသုံးပြုမယ် use ပြန်အောင်လဲဆိုတော့ကျွန်တော်တို့က app ထဲက http ထဲက http ထဲက why app ထဲက http ထဲက request ထဲမှာ post insert form request ကိုကျွန်တော်တို့ဒီမှာလာခေါ်ပေးထားပြန်အဲ့ဒီ post insert form request ကိုအသုံးပြုပြီး filtering အောက်လုပ်မယ်ဆိုပြီးတော့filtering လုပ်မယ် validate လုပ်မယ်ဆိုပြီးဒီမှာလာထည့်ပြီးလိုက်အဆုံးကကျွန်တော်တို့ request ကဒီပေါ်က illuminate ရ http ရ request အခုဒီကျွန်တော်တို့ product insert form request ကကျွန်တော်တို့ကိုယ်တိုင်တည်ဆောက်ပြီးကျွန်တော်တို့ကိုယ်တိုင် root တက်မှတ်ထား request ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့မှလာပြီးတော့ hard reset ချလိုက်မယ်ချပြီးတော့ကျွန်တော်တို့မှဘာမှမပါပဲပို့မယ်မရဘူးဒီ UI ပြန်ရအောင်တော့မလား submit ကိုကျွန်တော်နှိပ်တယ်မရတော့ဘူး submit ကိုကျွန်တော်နှိပ်တယ်မရတော့ဘူးမြောက်ကအမားပါလို့အမားကိုကျွန်တော် error တွေတက်ပြီးနေတာဒါပေမဲ့အဲ့ဒီ error တွေကိုကျွန်တော်အဖြေမထုတ်ထားလို့မမြင်ရတာလေနော်အဲ့တော့ကျွန်တော်အဖြေထုတ်ထားမှမြင်ရအောင်လို့အဲ့တော့ create ကိုတစ်ချက်သွားအကယ်၍ကျွန်တော်တို့က error တွေရှိခဲ့မယ်ဆိုရင်ပုံသုံးမှာကျွန်တော်ထားလိုက်အဲ့ error တွေအားလုံးကို looping ပတ်မယ် error ဆိုတော့ကျွန်တော် $ error x error ကိုအဲ့ဒါကိုယူပေးလိုက်ပြီးရင်looping variable ပဲလေနော်ပြီးရင် error အဲ့ကို error အားလုံးကို looping ပတ်မယ်တော့ချိန်ဒီတိုင်းမှာကျွန်တော် $ error ရထည့်မယ်ပြီးရင်ကျွန်တော် and for each and for each ပြီးရင်ကျွန်တော် looping ပတ်လို့ရတဲ့ error တွေကို paragraph alert ဆိုတဲ့ class ရဲ့ paragraph alert danger တွေမှာကျွန်တော်ထည့်ပေးမယ် $ error error နော် okay အဲ့ဒါဆိုမိတ်ဆွေတို့ကျွန်တော် hard reset ချရမှာ PM run ချက်လုပ်ကြရအောင်ကြည့်လိုက် ooh error အဖြစ်မထုတ်ဘူးရော or error all မှာကျွန်တော်ကျွန်တော်ကမိတ်ကြံခဲ့တယ် my bad sorry ဟာရီဆက်ချမယ်ဒီမှာကျွန်တော် submit တစ်ခေါက်ပြန်လုပ်ရင်ကြည့်လိုက်online one why oh good guy ကျွန်တော်က $ error error ကိုအဖြေထုတ်ထားတာအဲ့တော့အပိတ်တစ်ခုကြံခဲ့ဒီအပိတ်ထဲမှာတော့ထုတ်ထားတယ်လို့ပဲရဲ့ဟာရီပြန်မထုတ်အောင်ပါ my bad ရများနဲ့ sorry အဲ့တော့မှကျွန်တော် submit လုပ်လိုက်ရင်ဒီခေါက်ကြံရင်ကျွန်တော် title fee require price fee require description fee require file fee require เนาะအဲ့တော့ title ကိုထည့်ပြီးလိုက်မယ်ပေါ့ဥမာ laravel book လို့ထည့်မယ်ဆိုရင်အမှား၃ခုပဲပြရမယ် price မထည့်လို့เนาะအဲ့တော့ကျွန်တော်မှ laravel လို့ထည့်ပြီးမယ် price မှာလည်းကျွန်တော် $2000လို့ထည့်လိုက်မယ်ကုစေရ $1000ပြီးတော့ကျွန်တော် submit လုပ်လိုက်ရင် description နဲ့ image ဖြီးမထည့်လို့ရတယ်အဲ့ဒါဆိုကျွန်တော်မှ laravel လည်းထည့်တယ် price မှာလည်း $2000ထည့်တယ်တောင်းလားခေါင်းမရှိရတော့ပြီးတော့ကျွန်တော်ကဒီမှာလာပြီး copy ကူးပြီးတော့ဒီ tax area မှာလည်းတန်ဖိုးထည့်တယ်ပြီး submit လုပ်တယ်ဆိုရင်တခုပဲလိုတော့တယ် file fee တော့ require ရတယ်နော်အဲ့တော့ရတယ်လို့ကျွန်တော်ပြောချင်တာပါနော် laravel ရဲ့ပြီးတော့ kuse ya $1000ရင် lauren tag lauren exception tag ကိုယူမယ်ပြီးတော့ file မှာထည့်မယ်ဆိုရင် submit လုပ်လိုက်အောင်ဝိုင်းတော့မလား okay online ဆိုကျွန်တော် database တွေကိုထည့်တော့မယ်တကယ်တော့ကျွန်တော်စဉ်းစားရရင်အများကြီးရှိရတာပဲအခုတော့ database တွေကိုထည့်တာအောင်နောက်တင်ကတည်းကကျွန်တော်သွားလုပ်မယ်လေနော်တကယ်တော့ project တစ်ခုတည်ဆောက်ရင်ဒီထက်အများကြီးစဉ်းစားရတာကြာကျွန်တော်ကအခုအလွယ်လုံးနေကျွန်တော်ကအလွယ်လုံးတယ်ထက်ဆိုင်မိတ်ဆွေတို့တအောင်တော့ပဲတင်ပေးတာလေနော်ကိုဘောက်ကိုတွေးခေါ်ရမယ် project တွေတစ်ခုလုံးဖြစ်အောင်လုပ်ရမယ်အဲ့ဒါမိတ်ဆွေရဲ့အလုပ်လေနော်ကျွန်တော်ကကြာမိတ်ဆွေတို့သဘောပေါက်အောင်တင်ပေးတာပုံပြလိုက်တဲ့ technique တွေကိုဘယ်လိုသုံးရမလဲဆိုတော့ Jesus များတွေမှာ wifi collaboration.org